กูว่าทุ่มไปตอนนี้ตีเนี่ยค่ะเดี๋ยวจนเรื่องนี้เศร้าเนี่ยจะไล่เบียดทุ่มเนี่ยอะไรเนี่ยโอ้ฉันว่าตีเนี่ยวิ่งอยู่เศร้าเนี่ยตุ้ยไล่ทุ่มเนี่ยว่าอะไรฮะตาเนี่ยชี้แกไปညီမရောကိုတော်စင်ထက်ကလာပြီးဆက်သွဲပေါ့နော်သူဟိုညီမဟို MV လေးကိုအောင်လာတခြင်းမှာရိုက်ချင်လို့ညီမအားလာပေါ့နော်လာပြောအချိန်မှာသူပြောရဲအားလည်းညီမအားနေရပေါ့နော်အဲ့ဒါနဲ့ဝင်ပြီးရိုက်ဖြစ်သွားတာပါပြီးတော့ကိုအောင်လာကလည်းညီမရဲ့ idol ဆိုတော့ဟိုအခွင့်အရေးလေးလက်မလွတ်ချင်လို့အဲ့လိုလေးဝင်ပြီးတော့ဟိုပါဝင်ပြီးကုညီဖြစ်တာပါအဲခန်းစားချက်ကတော့အရန်ပျော့ပါရဲ့ပေါ့အဲကွန်လာလည်းသဘောကောင်းတယ်ပြီးတော့အဲဂရိုက်တာအကိုတွေရောပရိုဒက်ရှင်တွေရောအားလုံးကလည်းစီစီလုံးလုံးပဲပျော့ပျော့ရှင်ပဲ MTP လေးကိုပြောင်းရိုက်လိုက်တယ်ပေါ့နော်အမှတ်တရကတော့အဲ့လိုဟိုဘယ်လိုပြောရမလဲစိုက်တီဖြဲခံပေါ့နော်အဲ့စင်းတော့ကညီမကအဲ့ဒါဒီတိုင်းပဲဖြဲပြီးတော့ lip light ဆိုတော့သူကနောက်က on နေတဲ့အချိန်မှာညီမကဒီတိုင်းပဲဟိုကိုယ်ကပထမဆုံးစိုက်ရတဲ့အချိန်ဆိုတော့ဒီတိုင်းစမ်းမြော်ရိုက်နေတယ်ပြီးတော့ညီမဖြဲပြီးတော့အရန်ရှိကျင်နေရောနည်းနည်းတော့အဲ့ဒီဘက်မှာမှုပါရှိကျင်တဲ့မှုတွေနည်းပါသွားရောเนาะအဲ့ဒါပြန်ပြီးတော့မရိုက်လိုက်ဘူးအကိုကလည်းအဲ့ကတ်ကိုပဲယူသွားတော့နည်းနည်းလေးတော့အဲ့ဒါဒီမှာလိုသွားတယ်လို့ထင်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့သူအရင်ဆုံးညီမဟိုဘောเนาะဟို script ပေးဖတ်တယ်ဘောเนาะပေးဖတ်တော့ကောင်မလေးကအရန်စိုးမှာပဲပေါ့စိုးပြီးတော့ဒီတောင်းညံ့မဲ့ဟာလေးပေါ့နော်ဒါမဲ့ဟိုအိတ်ထဲရောက်တော့ပို့ပြီးတော့စိုးရဲ့ဟိုကာရက်တာပုံစံမျိုးဖြစ်သွားတယ်ပေါ့နော်စိုက်တွေပါတက်နေပြီးတော့အရန်တောင်းညံ့ဟိုဒါရောမှတချို့ဟာလေးအရန်စိုးလို့မရိုက်ဘဲနဲ့ဖြတ်လိုက်တဲ့ဟာလေးလည်းပါတယ်ပေါ့နော်အဲ့ဒါဟုတ်တယ်တချင်းကိုအဲကြိုပြီးတော့ပို့တယ်ပေါ့နော်နားထောင်ကြည့်အချိန်တချင်းလည်းအရန်ကောင်းတယ်အရန်လည်းအဲ့လိုခံပတ်လာတဲ့အချိန်မှာဟိုပို့ပြီးတော့လည်းပောက်သွားမယ်လို့တော့စိတ်ကတော့အဆနဲ့အကျိုးတည်ပြီးသားအဲကွန်လာတချင်းနေရာလည်းအရန်ကောင်းတော့လေဒါပေမဲ့ညီမဝင်ပြီးတော့တိရုပ်ဆောင်တဲ့အချိန်မှာသူ့ရဲ့ဟိုဘယ်လိုပြောရမလဲ MV လေးရပေါ့နော်ဆွဲထားတဲ့ဇလန်းလေးရလည်းကြည့်လို့ပို့ပြီးတော့ကောင်းတော့လူတွေပို့ပြီးစိတ်ဝင်စားရလို့ထင်ပါတယ်ဘယ်လိုမြင်မိလဲဆိုတော့အဲအကိုတို့ကအဲသူပြောတာကတော့သူ့ရဲ့ခံစားချက်နဲ့အရင်ခံစားချက်ကိုပြေးထားတယ်ပေါ့ကမ်ဘက်ပြန်လာတဲ့အချိန်မှာသူအဲ့ဒါလေးဟိုအမြန်ဆုံးသူဆိုချင်တယ်အရင်လည်းမြန်တယ်ညီမကလာပြောတာတော့နှစ်ရက်ပဲလိုတယ်အဲ့နှစ်ရက်အတွင်းမှာဟိုလာပြောပြီးချက်ချင်းရိုက်တယ်ပြီးတော့နေ့တစ်ဝက်နဲ့ပဲရိုက်တယ်ပေါ့နော်နေ့လေကင်း၃နိုင်လောက်မှစရိုက်ပြီးတော့ညာ၈နိုင်လောက်မှပြီးရေပေါ့နော်မြင်မြန်လေးရိုက်ဖြစ်သွားတယ်ပြီးတော့တချင်းကလည်းရရမြန်တယ်ဟိုတင်လိုက်တော့လဲဟိုလူတိရမြန်သွားရေပေါ့နော်ဟိုအလွယ်တကူတော့အားလုံးဟိုပြီးသွားပါတယ်ခက်ခဲရတော့မရှိပါဘူးရှင်ရပြည့်မယ်ဆိုတော့လက်ခံလားဆိုတော့ဒါလေးဟိုသူကလေဇလန်းပုံစံမျိုးလေးလူစိတ်ဝင်စားအောင်ရရတာဆိုတော့ဟိုပုံစံကအဲ့လိုပုံစံပဲဖြည့်ရမလားဒါမှမဟုတ်တခြား character တစ်မျိုးနဲ့သူတို့အချင်းချင်းဖြည့်ရမလားတော့ညီမကတော့မသိဘူးอ่ะเนาะဝင်ပြီးတော့ပဲတိရုပ်ဆောင်ပေးရတယ်စိုးရတဲ့ကောင်မလေးနဲ့အဲ့လိုပဲတည်တာပါအစကသူ script ပို့တဲ့အချိန်မှာဖတ်လိုက်တဲ့အချိန်မှာအဲ့ character ညီမနဲ့နည်းနည်းတော့စင်တယ်ဘာလို့ဆိုတော့ညီမလည်းအဲ့လိုပဲလှုပ်ချင်တာလှုပ်ပြီးစိုးနည်းနည်းစိုးတဲ့ကောင်မလေးရဲ့မှာပါတယ်ပေါ့เนาะအဲ့ဒါကြောင့်အော်ဒီ character လေးကအများကြီးလှုပ်ယူစရာမလိုဘူးကိုယ့်ရဲ့ပုံစံတိုင်းဆိုတော့အဲကိုကလည်းလက်ခံဖြစ်သွားပါပဲဟိုကိုပုံစံတိုင်းပဲဆိုတော့ဘာမှလည်းပြင်နေစရာမလိုဘူးလေအဲအကြောင်းမလိုပါချက်ပြီးတော့ပြင်ပြီးတော့ပြင်ကြမှာလားညီမလည်းအဲ့လိုပဲညီမလည်းဟိုညီမလည်းအပြင်မှာအဲ့လိုလှုပ်စနာလှုပ်တယ်ဆိုးတယ်ကိုရဲ့စုံပြတ်ချက်ကိုပဲကိုလှုပ်တယ်လူဆိုတော့အဲ့လားအဲ့ဒါနဲ့တော့နည်းစင်သွားပါတော့เนาะအဲ့ဒါပါပဲတိတ်တော့လှုပ်စရာမလိုဘူးသူရဲ့စိတ်နေစိတ်ထားဘယ်လိုမြင်တွေ့ရလဲဆိုရင်ဆက်ဆောက်လာစင်းပေါ့နော်ကွန်လာအရန်ဟိုအရန် respect ရှိရယ်ပေါ့နော်ဟိုသူကအကြီးဒါပေမဲ့အောင်မြင်နေရလူဆိုပေမဲ့ရောက်လာတဲ့ညီမ make up ပြင်ဖို့ရောက်လာပေါ့နော် make up ပြင်မရောက်တဲ့အချိန်မှာသူလက်အုပ်လေးချီပြီးညီမဆီလာညီမလေးရယ်ကိုညီပေးလို့ Jesus တင်ပါတယ်ဆိုပြီးတော့အဲ့လိုရောက်လာအော်ညီမကပို့ပြီးတော့ Jesus တင်လေးရယ်လို့ဘာလို့ဆိုတော့ကိုယ့်ရဲ့ idol နဲ့တယောက်လည်းဆောင်ရတယ်ပြီးတော့သူ့ရဲ့တခြင်းမှလည်းပါပေးရတယ်ပေါ့နော်ဟိုညီမတခါလေးရောက်ရင်သူ့ကိုလက်ညှိုးနဲ့ထိုးတယ်အဲ့
以前ขณะขณะเปลี่ยนมีทั่วไอ้ตัวซีเนี่ยเนี่ยโหโหอัจจะดีอ่ะอวยอ่ะแล้วขณะขณะเปลี่ยนไอ้เฉยๆละญูเนี่ยไอ้ทั่วไอ้เฉยๆปฐมอสมุอย่างวะไอ้เฉยๆกูอ่ะละเปลี่ยนยัดเนี่ยเฉยๆญาติทั่วไล่แล้วตะเกเรมิวะแต่แม้นอกเปลี่ยนไอ้ไอ้เฉยๆกูอ่ะทั่วไปตัวเนี่ยติเนี่ยคราวจ้ะตัวนี้ซ้อมเนี่ยย่อไล่ไปทั่วเนี่ยอะไรเนี่ยโหฉันว่าติเนี่ยวีอยู่ซ้อมเนี่ย तू ไล่ทั่วเนี่ยวะอะหลูฮาตะดิก็ชื่อแกวะရှိခဲ့လားဆိုတော့အာနာပေါ့နော်အဲ့လိုဟိုကခိုင်းလိုက်ကြာခိုင်းလိုက်အဲ့လိုမျိုး online hit လိုက်ဆိုတော့ဟိုအစကတော့ကြောက်တာတဲ့အာနာပေါ့နော်ကိုယ်ထက်ကြီးလဲကြီးရယ်ပြီးတော့အဲနုပညာရှင်တယောက်လည်းဖြစ်တော့ခါကျတော့ तू ကတော့ပြောပါရင်ညီမလေးမကြောက်နဲ့စိုးတာစိုးသေးရမလား Director ကိုရဲလည်းပြောတယ်မကြောက်နဲ့ညီမလေးစိုးတာစိုးလှုပ်လှုပ်ချာ all hit ဆိုပြီးအဲ့လိုမျိုးတွေတော့ပြောရယ်ကိုဒီခါလေးတော့အဲ့ကိုကအရန်ရီကျတဲ့ချာမရီနဲ့မရီနဲ့ဆိုပြီးအဲ့လိုမျိုးတွေတော့ပြောပါတယ်အဲ့ဒါပါပဲဟုတ်တယ်ဟုတ်တယ်အဲ့တော့သူအားကြရတဲ့ချက်တွေပါလဲအားကြရတဲ့ချက်ကတော့အကိုရဲ့အတန်ပေါ့နော်သူအတန်ဟိုအရင်ကလည်းအရန်ကောင်းတယ်သူတင်နေဆိုရင်အခုလည်းအခုချိန်ထိလည်းသူအတန်တော့ကလုံးဝပြောင်းလဲမသွားဘဲနဲ့အတန်အရင်တိုင်းလေးပဲသွားတယ်သူရဲ့ flow တွေအရန်လည်းကောင်းတယ်ထွက်သမျှသူတင်နိုင်ရလဲနားထောင်လို့ကောင်းတယ်ပေါ့နော်အာအဲ့ဒါကတော့သူအားတာချက်လို့အားကြရတယ်ညီမကတော့အဲ့အချက်လေးကတော့ဟုတ်အော်တဲကွေတဲကွေနားထောင်ရရပေါ့နော်အကိုရဲ့တချင်းလေးပြီးဂီတာတီးပြီးတော့ပြောတဲ့ခန်းလေးနောက်ဆုံးပိတ်မှာအစာရိုက်မယ်ဆိုတာပေါ့နော်နှစ်ယောက်သားပြောပြီးတော့တချင်းတူတူဆိုကြတဲ့အခန်းကိုရိုက်မယ်ဆိုတော့ညီမလေးကဘာတချင်းရလဲဆိုတော့အကူလို့ညီမမားလာရှိရင်တောင်းမှန်ပါလေရတယ်ဆိုတော့အားပြော်မှလေးရဲ့ဘာလို့မှရှိရင်တောင်းမှန်ပါလေကိုညီမအဲ့ဒါညီမတချင်းနေရလို့အဲ့လိုအဲ့ဒါပဲရတယ်ဆိုတော့အဲ့လိုကြောက်ခါရရရဲအဲ့မားရှိတောင်းမှမှာကိုပြောင်းအောင်ဆိုမယ်ဆိုပြီးတော့အဲ့ဒါမျိုးမျိုးလေးသူဆိုပြရပါတော့နော်ပြီးတော့ညီမလိုက်ဆိုဟုတ်တယ်ဒီဆင်းကအဲ့ဒါဆိုရင်လည်းလိုက်ဆွဲဆင်းမရိုက်တော့ဘူးပေါ့နော်ဟိုသူပဲဆိုတော့မယ်ညီမကသူ့ကိုပဲအကြည့်ဆိုင်မယ်ဆိုပြီးတော့အဲ့ဒါတော့နည်းနည်းတော့ချိန်သွားတာပေါ့နော်အဲ့ဒါပါအဲ့မားရှိရင်သူအဲ့မျိုးမျိုးလေးဆိုပြပေးသွားအဲ့ဒါလည်းအမှတ်တရတစ်ခုပါပဲဟုတ်တယ်ဟုတ်တယ်စစ်တယ်လို့မြင်လားဆိုတော့ညင်ပါတယ်ညင်ပါဆိုတော့သူအရင်အပြစ်မှညီမပထမဆုံးတွေ့ချင်းသူအရင်လည်းအေးရယ်ပေါ့နော်အေးပြီးတော့စကားဆိုလဲအဲ့လိုရွရွကြကြလေးပြောရယ်ပေါ့နော်အဲ့လိုဟိုရှိန်နေရမျိုးလဲအဲ့လိုမရှိအောင်ပေါ့နော်အဲ့လိုရင်းကြကြလေးပဲပြောရယ်ပြီးတော့လွတ်လွတ်လပ်လပ်လေးပြောချင်ရှိရလေးကိုပြောရယ်အဲ့လိုမျိုးဟိုပို့ပပါထားဖို့ပေါ့နော်သူမကြောက်ဖို့အဲ့လိုမျိုးလေးတော့သူပြောပေးပါတယ်ဟုတ်ညီမအမြင်ကတော့လူတယောက်နဲ့တယောက်ကပေါ့နော်အတွေ့အကြုံလည်းမတူအဲထင်မြင်ယူဆချက်လည်းမတူပေါ့နော်ဟိုလူတွေကတော့အဲ့လိုပဲပြောကြမှာပဲအပြစ်မှာကိုကတွေ့ပြီးရောအဲ့လိုစကားပြောရင်းနှီးနေကြည့်ရဲ့အချိန်မှာပို့ပြီးတော့တိလိမယ်လို့တော့ညီမကတော့ထင်ပါတယ်ညီမကတော့လူချင်းလို့တော့မမြင်မိဘူးပေါ့နော်အဲ့ထဲမှာတော့အဲ feedback ကတော့ပထမဆုံးတင်တဲ့နေ့မှာအဲလူတွေအများကြီးကြည်ကြရပါတော့တချင်းပဲတချင်းကပေါက်သွားတယ်လို့ပဲပြောလို့ရမယ်ပေါ့နော်ကြည်ကြပြီးတော့တခြားအဲအကိုတွေပေါ့နော်တခြား director ကိုတွေကလည်းလာပြောကြတယ်ညီမလေးတချင်းလေးကတော့အရန်ပေါက်နေပြီဟုတ်တယ်တချင်းလေးကလည်းအရန်ကောင်းတယ်ညီမလေးတုတ်ဆောင်ခွင့်ရတာအဲပျော်တယ်လို့သူတို့အဲ့လိုမျိုးတော့ပြောမိပါတယ်ဟုတ် feedback တွေကလည်းညီမ comment တွေလိုက်ဖက်ကြည့်ရဲ့အချိန်မှာ comeback ပြန်လာတဲ့အတွက်ကြိုးစိုးပါတယ် welcome ဆိုတဲ့ပုံစံမျိုးကြီးပဲညီမတွေ့ရတယ်ပေါ့နော်အဲ့ဒါပါပဲတို့ကတော့ပြန်လာတဲ့အခါဘောက်ချင်တာဟိုအိုင်ဒယ်တယောက်အနေနဲ့ဘောက်ဒီပြောရတယ်ပြောရလဲဆိုဟိုအကောင်းဆုံးနေရာမှာပဲရှိစေချင်တာပေါ့နော်ဟိုဖြစ်ခဲ့အရာတွေကအကျိုးအကြောင်းကြောင့်မလို့အကောင်းဆုံးအရာကိုပြန်ရောက်လာပြီးတော့သူ့လုပ်ငန်းလေးပြန်စတော့မယ်သူ့တခြင်းလေးပြန်ဆိုတော့မယ်ဆိုပြီးတော့သူတို့ပြောပြီးတော့အားရပါရလေးပေါ့နော်သူတို့အဲသူတို့ဘန်းဖွဲ့လဲလာကြရပေါ့နော်အဲအဲ့လိုပြောနေရကြတော့လေဝမ်းသာပါတယ်ဘာလို့ဆိုတော့မူလနေရာကိုပြန်ရောက်သွားပြီးတော့ဟိုအောင်မြင်မှုအသက်တွေအများကြီးရတော့မယ်အောင်မြင်ပါစေလို့ပဲညီမတို့ပြောချင်ပါတယ်ဝမ်းလဲဝမ်းသာရတယ်ပေါ့နော်ကိုအောင်လာဒီလိုမျိုးလေးပြန်ဖြစ်သွားတာဟုတ်အဲ့လိုတော့မပြောဖြစ်ဘူး तू အဲကိုအောင်လာရဲ့တစ်ချက်က तू ရိုက်ကူးရေးအဲ့လိုနားပြီးတော့ခဏနားကြရပေါ့နော်နားကြရင်တော့မှ तू က तू နောက်ထွက်မဲ့တချင်းလေးတွေ तू ဂီတာတီးပြီးတော့တချင်းစုံနေရသူအဲ့လိုမျိုးလေအရန်နဲ့အေးရလို့ပြောလို့ရမယ်ပေါ့နော်သူကသူဆိုဖာပေါ်လေးကိုထိုင်နေပြီးရင်ဂီတာလေးတီးရသူနောက်ထပ်မဲ့တချင်းလေးတွေကိုသူလေးကျင့်နေသူစိုးနေရပေါ့နော်ညီမကတော့အဲ့လိုလေးပဲမြင်တွေ့ခဲ့ပေါ့နော်သူအဲ့လိုလေးပဲအေးစစ်စစ်လေးပါပဲ